ညီ दू ညီ먀ရွှေမကြီးစေခါရင်ဘောရမင်းတည်းတည်းတောင်စမုတ်ဆောင်တော်ရင်မူးမတ်အပေါင်းနဲ့စံနေတော်မူလေသည်ထိုခိုက်တွင်ပါတော်သမီးတော်နှင့်တကွနှမ်းနှင်းရှိမောင်းမငယ်ကိုယ်လို့တော်မူ ကစားပျော်ရှင်စီရင်၊ရွှေမကြီးစေတို့ကိုရွှေပရိနောတွင်အနန္တထားရာကြည်စီသဖြင့်ရွှေလိုက်တော်မှမူးကြီးမကြီးတို့ကညီလာခံသို့ဝင်ရောက်၍ဘဝရှင်မင်းတရားကြီးထံအနန္တဆက်သလေသည်ထို့ကဘိုးတော်မင်းတရားကြီးကရွှေမကြီးစေဤပုံတရံကိုဗကရီမကြီးစေနှင့်ရှင်မြိုင်ကြည့်ရှု၍ပုံတရံတူလာចောင်းကိုပရိညာတို့အားချီးကျူးတော်မူလေသည်ထို့နောက်တခုသောရွှေမကြီးစေကိုဘိုးတော်မင်းတရားကြီးက ရွှေလက်ဖြင့်ကန်无无းဆုပ်ထား၍နှစ်ခုသေ无无ာရွှေမကြီးသေးတို့ကိုအရှင်မိဗျားကောင်းကြီးအားကမ်းစီတော်မူသည်ညီလာခံတွင်ရှိတော်အမတ်ကြီးဥပ္ပဝုကိုခေါ်၍ပြောွှင်စီတော်ငါမိန်တော်မူလေသည်ပေါ်ဦး။ငါဤရွှေလက်တော်၌ရှိတော်ရွှေမကြီးသေးနှင့်မိဗျား၏လက်တော်တွင်ရှိတော်ရွှေမကြီးသေးတို့တွင်ညီသူကအရေးအတွက်ညားတော်မူသည်လဲမောင်းပင်ထိုအခါအမတ်ကြီးဥပ္ပဝုကလည်းမဆိုင်မတွဘဲပြန်လှည့်ပြေးကြလိုက်ပြီးမှမှန်လာပါ ဘုံတော်ကြောင့်ညီညီမြှပါဗျာ။ဟဲ့ဘိုးငါကိုယ်တော်မြဲ့ဤလက်တော်တွင်သွေမကြီးစေတည်းသာရှိသည်။မိဗျာဤလက်တော်တွင်သွေမကြီးစေနှစ်ဆရှိသည်။ဤတို့တည်းသိနေနှစ်ဆရှိနေပါလျက်မောင်မင်းကအဘဲကြောင့်ညီသူညီမြဟုထင်ပြသည်လေပေါ့။ဘိုးတော်မင်းတရားကြီးကလည်းမကြည်မနှက်ဟန်ဖြင့်ဥပ္ပ ਉ ဥကိုဆတ်မှန်မေးတော်မူလိုက်သည်။ထိုအခါဥပ္ပ ਉ ဥကလည်းသူ့အဖြစ်အတွက်အသိမ့်ပြင်ထားပြီဖြစ်သည်။မှန်လှပါဗျာ။ဘုံတော်ကြောင့်ပါတော်မူရင်နဲ့ရော့ကြည့်ပါလင် တကူလင်၃၀စီပင်ညီလူညီမြဝင်ဖြစ်ရာကြောင်းပါဗျာထို့သူဥပ္ပိုလ်ဦရှားထားချက်ကိုကြားရသောအခါတွင်ဝါရှင်မီဒီယာကြီးမိဗျားနှင့်တကွညီလာခံတွင်ရှိကြသောမူးမတ်ဘုပါအောင်ပရိသက်တို့မှသဘောပေါက်သွားကြ၍ရေမောကြလေသည်ဝါရှင်မီဒီယာကြီးနှင့်မိဗျားခေါင်းကြီးလည်းပြုံးတော်မူရာမှတွင်းတော်သို့ဝင်းတော်မူကြလေသည်ဘိုတော်မင်တရားကြီးသည်ထကားတည်းရန်ကိုကိုကက်ကက်မေကွန်များကိုမေးတော်မူလေရှိသည်ထို့သောအမတ်ကြီးဥပ္ပိုလ်ကလည်း မချိနိုင်သောမိဂွန်းဟု၍မရှိသပူးကြီးယခုလဲဝါရှင်မီဒီယာကြီးအမေကိုဥပေါ်ဥဤတင်ခနုတ်ပဋိညာဖြင့်ပေးလိုက်သောအဖြစ်သည်အံ့ဩဖွယ်ရာပင်တည်တန့်တရားတော်သွသောတမကဟာတယတစကားလင်္ကာများသည့်လေဥပေါ်ဥတို့မှာရှားနိုင်သောလူတိုင်းရစကားများပင်ဖြစ်လေသည်တကား